မင်္ဂလာပါအခုလိုမျိုးမိုးရသည်နဲ့ဆောင်းရသည်ကာလတွေမှာမိမိကိုယ်တိုင်ရောမိမိပတ်ဝန်းကျင်မှာချောင်းဆိုးခြင်းကတော်တော်များများကြုံရတတ်လေးရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ခွန်ရှိရခွန်ကျမ်းမာရေးကောသနာမှလည်းဒီနေ့မှာတော့ချောင်းဆိုးတယ်ဆိုတာဘယ်လိုတွေကြောင့်ဖြစ်တာလဲ။ချောင်းဆိုးရင်ဘယ်လိုတွေပြုမှုနေထိုင်ရမလဲဆိုတာကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ချောင်းဆိုးခြင်းဆိုတာကတော့မိမိရဲ့လေကြောင်းသို့မဟုတ်လေပြုံတွေမှာပြင်ပအရာဝတ္ထုသို့မဟုတ်မိုက်တရိုက်လေးတွေတစ်ခုခုဝင်ရောက်တာကနေအစာပြုပါတယ်။ထိုးသွင်းဝင်ရောက်တဲ့အခါမှာလေကြောင်းသို့မဟုတ်လေပြုံတွေမှာခိုးလုခိုးလုဖြစ်ပါတယ်။ထိုအခါမှာပြင်ပရာဝတ္ထုသို့မဟုတ်အမှန်တရားလေးတွေကိုအစုံလမ်းကြောင်းကနေပြင်ပသို့ဆွန့်ထုတ်ရန်ခန္ဓာကိုယ်မှတဘာဝအလျောက်သုံးပြမှုတစ်ခုအနေနဲ့ချောင်းဆိုးရခြင်းဖြစ်လာပါတယ်။ပြင်ပအမှန်တရားသို့မဟုတ်အရာဝတ္ထုလေးတွေဟာအစုံလမ်းကြောင်းလေးကိုဝင်ရောက်တဲ့အခါမှာအာယုံကြောလေးတွေကိုနှိုးဆွလိုက်ပါတယ်။ထိုနှိုးဆွလိုက်တဲ့အာယုံကြောလေးတွေကနေတဆင့်အုံနောက်ကိုတင်းပေးဖို့ကအုံနောက်ကနေတဆင့်ရင်ပန်းနဲ့ဝမ်းပိုက်မှာရှိတဲ့ကြွက်သားတွေကိုအမိန်ပေးပြီးထိုကြွက်သားများအလောလောချင်းဖြင့်အစုတ်ထဲမှလေများကိုအပြင်သို့တွန်းထောက်လိုက်ရမှချောင်းဆိုးခြင်းဖြစ်ပေါ်လာပါတယ်။ချောင်းဆိုးခြင်းဟာအကြောင်းရင်းမျိုးမျိုးရှိပါတယ်။ရန်ပန်းရန်ကချောင်းဆိုးခြင်းကတော့သုံးရင်စရာလုံးဝမရှိပါဘူး။သို့တော်လည်းချောင်းဆိုးခြင်းဟာရတတပန်းနဲ့ကြည်ပြီးကြလာပြီးဆိုရင်တော့မိမိမှာအသက်ရှူလမ်းကြောင်းဆိုင်ရာပြဿနာရှိမရှိကိုဆရာဝန်နဲ့ပြသဆွေးနွေးသင့်ပါတယ်။ချောင်းဆိုးခြင်းကိုရှင်းပညာသဘောအရကာလတို့ချောင်းဆိုးခြင်းနဲ့နာတာရှည်ချောင်းဆိုးခြင်းဆိုပြီးတော့အဓိကနှစ်မျိုးခွဲခြားရပါတယ်။ကာလတို့ချောင်းဆိုးခြင်းကတော့ချောင်းဆိုးတာဟာသုံးဖက်အောက်ပဲကြားတာဖြစ်ပြီးတော့နာတာရှည်ချောင်းဆိုးခြင်းကတော့ချောင်းဆိုးတာဟာသုံးဖက်နဲ့အထက်ကြားရှိတတ်ပါတယ်။ကာလတို့ချောင်းဆိုးခြင်းရဲ့အကြောင်းရင်းတွေကတော့အေးအေးမြင့်ခြင်း၊ရာသီတုပ်ကွေးဖြစ်ခြင်း၊တက်ရှုလမ်းကြောင်းအတွင်းသို့ကတိကောက်ဖြစ်စေတဲ့အရာဝတ္ထုတွေကိုရှူဆိုင်မိခြင်း၊ဥပမာမြေကုန်းငွေကိုရှူဆိုင်မိခြင်း၊အဆုတ်ရောင်ခြင်းကျညာချောင်းဆိုးယောဂဖြစ်ခြင်းတို့ပဲဖြစ်ပါတယ်။နာတာရှည်ချောင်းဆိုးခြင်းကိုဖြစ်စေတဲ့အကြောင်းရင်းတွေကတော့အသက်ရှူလမ်းကြောင်းဆိုင်ရာဓာတ်မတည့်မှုများဖြစ်ခြင်း၊ရင်ကျက်ပန်းနာဖြစ်ခြင်း၊ဆက်လက်တောက်သူတွေမှာဖြစ်တတ်တဲ့နာတာရှည်လေးပြုံရောင်ခြင်း၊အဆုတ်တီးပြီးယောဂဖြစ်ခြင်း၊လေကြောင်းတွဲသို့နှာရည်များနောက်ပြန်စည်းဝင်ခြင်း၊အဆုတ်ကင်ဆာဖြစ်ခြင်းစတာတွေပဲဖြစ်ပါတယ်။တချို့ဆေးဝါးတွေကလည်းချောင်းဆိုးခြင်းကိုဖြစ်စေနိုင်ပါတယ်။ချောင်းဆိုးရင်တလိပ်များအယောင်ပါပါကဥပမာအဝါရောင်အနီရောင်တလိပ်များပါပါကဆရာဝန်နဲ့ချက်ချင်းပြသတင်ပါတယ်။လိုအပ်ရင်ဆရာဝန်မှပုံသက်စီပြဖို့လိုအပ်တာကြောင့်ဖြစ်ပါတယ်။ချောင်းဆိုးရဲ့အသက်ရှူကြလာရင်သို့မဟုတ်ဖျားလာရင်အထူးသဖြင့်တရာဒီဂရီဖာရန်ဟိုက်ထက်ပိုများလာရင်သို့မဟုတ်အရန်မောလာရင်လည်းဆရာဝန်နဲ့ပြသဖို့လိုအပ်ပါတယ်။ပုံမှန်အားဖြင့်ချောင်းရမ်းဆိုးရင်ချောင်းဆိုးပြောက်သေးတော့ဖို့မလိုပါ။ချောင်းဆိုးခြင်းဟာသဘာဝအလျောက်ပြင်ပမှအရာဝတ္ထုအမှတ်ရတွေကိုအစုံလမ်းကြောင်းရဲ့ပြင်ပသို့ရှင်းထုတ်ပေးရကြောင့်ပဲဖြစ်ပါတယ်။သို့တော်လည်းချောင်းဆိုးခြင်းဟာအလွန်ကျူးဖြစ်ပြီးမခံမရနိုင်ဖြစ်နေပါကချောင်းဆိုးပြောက်စီမိဝဲနိုင်ပါတယ်။လေကြောင်းရတာကိုတတ်တာစီတဲ့ငုံဆွေးရည်လည်းငုံပင်းခြင်းဖြင့်ချောင်းဆိုးတာကိုတတ်တာစီပါတယ်။တလိပ်များရှိနေပါကလည်းချွဲပြော်စီမိဝဲခြင်းဖြင့်ချောင်းဆိုးခြင်းကိုတတ်တာစီနိုင်ပါတယ်။ပြားရည်လည်းစုံကိုတောက်ချင်းပြင်လည်းချောင်းဆိုးတာကိုတတ်တာစီနိုင်ပါတယ်။သတိပြုရမှာကတော့ပြားရည်ကိုကလေးတစ်နှစ်ယောက်ကလေးတွေကိုလုံးဝမတိုက်ကျွေးပါနဲ့။ရင်းနှင်းနှင်းလေးတောက်ပေးပါ။ဆလင်းခွင်ကိုရှူရိုက်မိခြင်းမှကာကွယ်ပါ။ဖြစ်နိုင်လေမိမိနေသည့်အခန်းကိုဘယ်ဘာရိုက်တာဆက်ပြင်းစုံတိုင်းစားပြည့်တင်ပေးတယ်မှာကလေချောင်းဆိုးခြင်းကိုတတ်တာစေနိုင်ပါတယ်။ကျမသူကလည်းပြည့်စုံပါစေခင်ဗျာ။